ရှင်သန်သက်ရှိတွေဘုံကြည်သောဖျားရဲ့သက်သေများလဲနေရနေရတွေမြန်ဆန်နေစနစ်တွေဘယ်လိုပဲပြောင်းလဲအမြန်လဲကိုရောအခွင့်မရှိရင်ဘေးရတစ်ခုမှလေမမြဲခြင်းတရားနဲ့မကင်းနိုင်ဘူးဆုံးနေတဲ့ညတွေအကုန်လုံးဖျားရှင်လက်မှာကျူရင်းနေပါတဲ့နေ့ရက်စီစားတွေနဲ့ညရဲ့လာရောင်တွေလည်းရှိလေမြာပိုင်ရှင်ဟာထိုးခင်မဲလေရှင်သန်သက်ရှိတွေဘုံကြည်သောဖျားရဲ့သက်သေများလဲနေရနေရတွေမြန်ဆန်နေစနစ်တွေဘယ်လိုပဲပြောင်းလဲအမြန်လဲကိုရောအခွင့်ရှိရင်ဘေးရတစ်ခုမှလေမမြဲခြင်းတရားနဲ့မကင်းနိုင်ဘူး